ဆီယမောင်လာမျိုးချင်းချောင်းချံရဲ့ UG18 1988ခုနှစ်၌မမွေးဖွားသေးသောဒူမာလေးကြော့ရှင်းသွဲနှင့်ဒီမိုကရေစီတို့အပိုင်း30တေးရင်အာဇာနီရှင်ရင်သူရဲကောင်ရန်ကုန်မြစ်အလေကခံဝင်းကဘာကသနပူစီတွေတောင်းရောင်ချဲလက်ပတ်တွေကိုရေထဲနှိမ့်မြုပ်လိုက်ပြီးအပါကြီးနဲ့ညိုဝင်းတို့မှလည်းမလွတ်မကင်းဘာမှမပါကျွန်တော်တို့နဲ့အတူပါလာတဲ့ចောင်းသားရဲ့ဘော်ဆန်းဦးနောက်မှတရားသည့်အမည်ညိုဝင်းပြောပြမှကျွန်တော်သိသည်နဲ့ကျွန်တော်နှစ်ယောက်နဲ့ပြဿနာဖြစ်နိုင်တာခါကျွန်တော်ဖြစ်နေပြီအချိန်မမီတော့ကြောဘိုအေကြီးတိတ်လုံးကိုအခုမှရေထဲပြစ်ချဖို့ဆိုတာကလည်းပိုဆိုးသွားနိုင်ပြီအပြုအမူကဲအဲ့ဒီလေဒီဟိုကပ်ပါမြန်းမြန်းစစ်သေးမောငယ်တစည်းအလံပြ၍တားစီနေသည်ကိုပုံပြပြမြင်မှလည်းကျွန်တော်လွတ်နိုင်တယ်လို့ထင်ခဲ့တာလေခံဝင်းကတော့မလွတ်လာဘူးထင်ပြီးမလွတ်မကင်းပစ္စည်းအလုံးကိုအချိန်မီရေထဲကိုနှိမ့်လိုက်နိုင်တယ်အချိန်မီမနစ်နိုင်လိုက်တာကကျွန်တော်မတောက်တခောက်တိညာနဲ့တွေးပေါင်းဆုံးကျွန်တော်တွေးလိုက်မိပါတော့တယ်စစ်ဘိုလ်စီကပစ္စတိုတနတ်ကိုလုပြီးတော့သူ့ကိုပြစ်လိုက်ရင်ကောင်းမလားပြစ်လိုက်ရင်လို့သာတွေးတာဘာလို့ပြစ်ရမှန်းတော့မသိဘူးအဲပြေးလိုက်နိုင်တယ်ပဲထားတင်းမောခံမိုးဘော်ကဂျီသရီလို့ခေါ်တယ်တနတ်ကြီးတွေနဲ့ချိန်ထားတဲ့စစ်သားက2ယောက်သူတို့တစ်ချက်မှွေလိုက်တာနဲ့ကျွန်တော်တို့အားလုံးနှကားပြီးတန်းရောက်သွားနိုင်တယ်ငါတို့လန့်တာနေတာမင်းတို့မမြင်ဘူးလားမမြင်ပါဘူးဗိုလ်ကြီးခံဝင်းကအဖေကျွန်တော်ကတမင်ခံဝင်းမင်းကိုမေးလို့လားလေသမားကြီးကိုမေးရနေမှာဗောကို့မေးမှာကို့ဖြေလီစီဘူကကျွန်တော်ကိုတစ်ချက်ကြည့်ပြီးမှလှေပိုင်းရှင်လှေမောင်းသူကိုကြည့်ပြီးဒီအမြင့်เจ้าကဒီအချိန်မဖြတ်ရတော့ဘူးလို့စပီကာနဲ့လှည့်អော်ထားတာခင်ဗျမသိဘူးလားသိပါတယ်ကျွန်တော်တို့ရန်ကုန်ပြန်ခြင်းလို့ပတ်စံပို့ပြီးလိုက်ပို့ခိုင်းမိတာပါရန်ကုန်ကိုဘာသွားလုံပါလဲရန်ကုန်မှာเจ้าသားတွေစုနေလို့ကျွန်တော်တို့ကြောက်တာနဲ့သုံးခွာသွားနေတာသုံးခွာကိုကူးလို့မရတော့ဘူးဆိုလို့ရန်ကုန်အမြင်ပြန်ကြမှာသုံးခွာမှာဘာသူရှိလို့လဲကျွန်တော်တော့ရှိရဲ့အဲ့ဒါကျွန်တော်တန်ငယ်ချင်းနေကဲပါဘာပဲဖြစ်ဖြစ်ရန်ကုန်ကိုကူးခွင့်မပြုဘူးတညင်ကိုပြန်လှည့်လိုက်တညင်မှာကျွန်တော်တို့အတီကျွမ်းမရှိဘူးသုံးခွာကိုဆက်ကူးလို့ရမယ်ဆိုရင်တော့သုံးခွာတီသွားကြည့်ပါလေအဲ့ဒါမှမဟုတ်ရင်တော့ကျွန်တော်တို့ရန်ကုန်ပြန်မဖြစ်မယ်ဘိုးကြီးဘိုးကြီးကကျွန်တော်ကိုတည်တည်ချာချာစူးစူးဆဆကြည့်ရင်တားလို့မရကလေးကမင်းတို့ကငါတို့ကလှမ်းပြစ်မလို့မလို့အဖက်မသေးစေခြင်းလို့မပြစ်တာဒီအမြင့်ကြားမှာဖြတ်တန်းသားလာခွင့်မပြုဘူးလို့ငါတို့တတိပေးပြီးသားငါတို့ပြစ်ခွင့်ရှိတယ်။အော်ကျွန်တော်တို့အဲ့လောက်ထိမကြည့်ဘူး။တင်းမောမရှိတော့ဘူးဆိုတာပဲသိတာ။အဖက်သမားဆိုတာဂျိုးမပါဘူးကွာပြည်သူတွေမှာရောနေတာ။အော်ကျွန်တော်တို့ကဖြတ်သမားဟုတ်ပါဘူးအကြောင်းသားတွေပါရန်ကုန်ကစူတဲ့ထဲမပါခြင်းလို့ဒေါ်ရှိတဲ့သုံးကကိုသွားကျင်တာတညင်မာတိမရှိဘူးမင်းတို့ကចောင်းသားဆိုလို့ပြောအောင်မင်းငါတို့ကစစ်သားတွေငါတို့စစ်သားတွေကငါတို့ကိုထင်သွေးစူတယ်ကွကျွန်တော်တို့လည်းစူတာပဲလို့ပြန်ပြောခြင်းမိမဲ့မြည်ရတဲ့တွေးတွေရဲသွားမှာဆိုလို့ဘာမှပြန်မပြောပဲငြိမ့်နေလိုက်တယ်ကျွန်တော်တို့မှလေကျန်နာပြချီတက်တဲ့အခါတိုင်းလက်နက်ကင်တပ်ဖွဲ့ဝင်တွေကိုတွေ့နိုင်ကို့ဖြစ်မှာခတ်မှာဆိုလို့ပြီးသူစစ်သားတို့စစ်သားပြီးသူတက်မတော်တို့တက်မတော်လို့ဩလဲရလေအမောဟွခုကြည့်ပါငါတို့စစ်သားတွေကငါတို့ကိုထင်သွေးစုတယ်ကွာတဲ့ရန်သူနဲ့တွေ့လို့မချီမချမ်းပြော့ပြတတိပေးရလေတံမျိုးတက်မတော်နဲ့ပြီးသူကိုကုလို့ကွဲပြားအောင်ထိတ်တိုက်တို့အောင်တသားရဲမဖြစ်ဘဲနဲ့တသားစီဖြစ်အောင်အတို့ထောင်လုပ်ပေးလိုက်တာဘယ်သူလဲကျွန်တော်တို့အားလုံးသိဖို့လိုပါတယ်ကျောင်းသားပြည်သူလူထုကိုကာကွယ်ပေးရမယ့်တပ်မတော်နဲ့တပ်မတော်ရဲ့လုံခြုံမှုပေးတဲ့အောက်မှာအေးအေးချမ်းချမ်းနေထိုင်ကြတဲ့ကျောင်းသားပြည်သူလူထုကိုရန်သူကြီးတွေလိုထိတ်တိုက်တွေ့အောင်ဘယ်သူထောင်ချောက်ဆင်ခဲ့လေတယ်လဲကဲအဲ့ရောထွထွထူးထူးပြောမလို့နဲ့တော့တညင်ဘက်ကိုပြန်လှက်လေသမားပြီးရင်ခင်ဗျအမ်ဘုံတစ်ခုပါယူခဲ့ပြီတော့လေသမားကြီးရဲ့ပါးစပ်နဲ့တနတ်တင်စောင့်မိတဲ့ပုံကြီးကျွန်တော်အတွေ့အကြုံမြင်လိုက်မိတယ်ကျွန်တော်တခုလောက်တင်ပြပါရစေဘူးကြီးကျွန်တော်တို့တညင်မှာဒီကေတဲကိုကြာမရှိရပါဘူး။တီကျွမ်းလုံးဝမရှိပါဘူး။ဘိုးကြီးနေနဲ့ကျွန်တော်တို့ဘောမှာတန်တရားတစ်ခုခုရှင်ဘိုးကြီးတက်တဲ့ကျွန်တော်တို့အလုံးခေါ်သွားပါ။တီကျွမ်းမရှိတဲ့တညင်မှာတညာအရာတဲ့ဘိုးကြီးတို့ရှိတဲ့နေရာမှာ
哎呀，不比龙江买路，就那拥挤吧嘞。这尼玛这个个，阿弟没事呀吧？没个啊，面部的路路呗。就那不有的呢呀，马上木的路路呗，不，没得变嘛，大门加步啦。哼哼，都话这个表达偏难明白，就那个这个林表你呀吧。给阿龙也干呗。在这来看不到屋，在你别那边来没看到屋。俺们那转，大给大伯干过，要过位了。这让找找表大伯们，表我们帮你压的嘞。这过了谁嘞？大给大伯过关没白给，没弄一堆个啥子呢？没弄没给，这为啥让俺给上不着屋？没弄干没？不着。这飘飘呢？等那队员旁点点赞，这让飘大米嘞。在那路里嘞，大家大家今天大大瑞个谢谢嘞，今朝交不哎家嘛，不几个人啊，谢巴里哟，培养大有面，今朝爸妈老想皮肉，是阿米把电被他嘞，但不得干啥肉，今朝的卡嘛滴滴喳喳，尿布包，滴滴干啥不玩意那种钱么培养过，滴滴喳喳阿勇比卫生那弄得干哩，滴滴喳喳有面嘞，行不行？这啤酒当啤酒，也等于今年里的马季，二年没加药，八十年老苏庄买的啤。苏庄是干过，面熟比钢筋，我面拿木，但不离干拉着过，年年慢慢有年味道的。大给他百钱啊，钢筋边边拍嘛，搞了嘛面啥啤，新面的肉，但当水果比干拉着过，滴滴喳喳又拍不着你来着的，白话嘛，不要冒充真，滴滴喳喳，苏苏喳喳有钱没？他哈。不过也那种钱，路人那拢对米叫你嘞。高主任一年交白天嘛，太差嘞，糊糊涂涂，没弄不见别的人来住。高主任一年拢吹那个电毛棒毛嘛，蓬莱，哎哩蓬莱个地震差比一天我工会比着嘛。高主任一年拢吹那个一天我变差，一个是设备，真那是个别别，哎钱嘛，表啦表啦么表啦哩表啦哩这。不比最近那干啥了？但不提干啥了也，这边呢，那提干啥了也，算他提糊的了，滴滴喳喳，提前了啦吧呗。这道路大概大概过来了，他妈我也没啥因为，过让你偏西呢，对呀嘞，打我，咱妈的偏西大路，不要找我们那么低。俺这路基的，人家那边标标多了，没有地点跑了，好个。哎，不找我咱也得米，找我咱手机是断的啦，哦。俺弟叔个都没给你们讲路要你啦，地使用问题了嘛？啥个拉表背部，俺都给你多当家了。哈，太高了呗！俺都没弄啊，长大的吧？那应该我感冒时间哪会低点嘛？我们的不，没弄哪两表扬人，刚上不起步，过时间那个老你家了，大张路基调查过，给你当年的宝贝。哎，大张，俺都俺弟叔是个要当家啦。好，然后俺路行几里哦，俺都。对面有那屋，阿拉讲，包装商业的米粒片，每朝看见的米粒片，无辣油的米粒片，乌帕多数的米粒片的装箱数据库，阿罗那样拿个转工人打当差的，这条路你要看，提高你低的拉线的拉多少生产那娃，这条工业上我专门先别的，工业上啊，都罗你要低多少差个，每罗你要来多少路，每罗你要把车比加重一，你要骗不到啦。จะน้องก้าวไม่ยินอะไรเลยมาส่งช่วงเนี่ยหลีก้าวหลีบอกว่าน้องเกยุตัวนี้เอาจ่าส่งตัวเลยสุบารอองารุเมนูกูเฉยมาเว้นเนี่ยเฉยหนาไม่เอาบูงากูแรงตีตัวเองหนาเมนูกูเว้นมันเนี่ยมันเนี่ยมีอันเนี่ยกูเฉยงาเว้นเนี่ยเฉยงูเฉยไม่ใช่บูตีตัวเองหนาไอ้ตัวบ้ากูปีสุดเลยชายาไม่เฉยไหมเมนูจ้าบูมาบ้ารุ่นแรกมาไม่เอาไว้บ้าเลยปู่จ้าองค์เสียแต่มีจ้าองค์เสียสุดเจ้าเขาเปล่าเว้ย人工使用机也把他那米过了，那些超越些了，实实实说了啥越追过，这老路使用机也你这外嘛来干家嘞？那比包装上也打击污染生物也被查出来没有？英格兰把他那也查嘞，啥越地来干家嘞？得看到爱的查越个污染生物机的，没好不？这老路也发表微信名格里嘛咯，听也不鼓励发表你查呗。จะน่ารู้ไม่รู้แอปเปิลเสียหมดแต่มาหอบเยอะไปด้วยที่เราเล่าช่วงนี้เนี่ยจ้าก็ที่เดสจะน่าเปล่าเลยเท่ามาสุดรีนั่งงานจอรีป้าลายยูเว้นเนี่ยป้าจีเออุสามูเร่ปีดูเรื่องนี้แล้วเขาดีบีอาบิเล่บ้าดีเด้ปีดูเมื่อสุดโตเมื่อสุดสุรามยูบ่กูรอให้เราเมาด้วย
Rao san su ji wo mien pu chin lo la ji de lu ne rin se yong win ji ma san la pu no kha win e hout de bo chaung san go chit da sain ne tami phit tu go la ji ja ma chano ne khan win ye khan ma che ne u saung si sin tu ri ye khan ma che that tu cha twa de tin ma ye rao san su ji ye ho pyo wa go yang gong se yong ji de ma ma lo phit ja ro be shwe de gong se di naw phat mong ma chin ba bo si sin phit ja ba ro de ကျွန်တော်လက်ထဲမှာ၃ရောင်ချဲကောင်းစီနဲ့လက်ပတ်ပို၃စုံကျွန်တော်တို့ယူကြီးဆက်ရှိအဖွဲ့ဝင်တွေကအယုံကြီးရဆုံးနောက်ထပ်လူ၃ယောက်ကိုထပ်ခေါ်ခွင့်ပြုတဲ့သဘောယူကြီးအဖွဲ့ဝင်တွေအပြင်ကျွန်တော်ဘဝမှာဒီမြန်မာပြည်ရေတော်ပုံကြီးနဲ့ပတ်သက်ခဲ့တဲ့တစ်ချိန်လုံးဘယ်သူကိုအယုံကြီးရဆုံးလဲစဉ်းစားရတာတော်တော်ခက်တဲ့ကိစ္စပါ။ဘာဖြစ်လို့လဲဆိုတော့ခေတ္တိုင်းစနစ်တိုင်းမှာအလိုတော်ကြီးတွေရှိခဲ့တယ်လေ။ကိုပေါ်ကြီးစီမှာကျွန်တော်နာမည်နဲ့ကျွန်တော်ခုံမဲ့လူ၃ယောက်စီးရင်ပေးရတယ်ကျွန်တော်ကတက်ကတူចောင်းသားမဟုတ်ပဲရံမျိုးအောင်မြန်မာစာလို့ကိုပေါ်ကြီးကရေးမှတ်တယ်လဲတန်းမှာစစ်ကားပေါ်ကိုပလင်းဖုံးပြစ်တင်ရင်ကြာဆုံးသွားတဲ့ចောင်းသားအတွတ်ရဲ့တငယ်ချင်းတန်းစော်ဦးဒုတိယနဲ့ပထဝီကျွန်တော်နဲ့ကိုတန်းတို့ကကျူးရှင်မှာခင်မင်ခဲ့ကြတဲ့တငယ်ချင်းနောက်တော့အောင်နိုင်ဦးဆက်မှုလက်မှုထက်တန်းចောင်းနောက်တော်ဟိန်တန်းစော်ဦးရဲ့တငယ်ချင်းအဲ့ဒီ၃ယောက်နာမည်ကိုလည်းတည်တည်ကြာကြာမှတ်တယ်။အဲ့ဒီ၃ယောက်ကိုပဲကျွန်တော်ရဲ့တော်လိုင်းကာလယုံကြည်ဆုံး၃ယောက်အဖြစ်ကျွန်တော်ရွေးချယ်လက်တွဲဖြစ်ခဲ့တယ်။နောက်ဖက်မဟုတ်လူမှုစည်းဝေးပွဲမှာကျွန်တော်တို့ရဲ့ဝတ်စုံတွေကအင်းညီဖြူနဲ့ကချင်လုံကြီး၃ယောက်ချဲခေါင်းစီ၃ယောက်ချဲလက်ပတ်မိန်ကလေးတွေကတော့ပီနီအင်းကြီးနဲ့ရောထမီပြီးတော့မိသည့်လက်နဲ့မှကန်ဆောင်ထားခြင်းခွင့်မပြုကျွန်တော်တို့ရဲ့တာဝန်ကရောင်ဆန်းစုကြည်နဲ့တကွာတရားဟောဆင်မြင့်ကိုအသက်ပေးပြီးကောက်ွယ်ဖို့တာဝန်ရှင်မြင့်ပေါ်မှာတန်းစော်ဦးတို့ပေါ်ကြီးတို့ကပထမစီကျွန်တော်တို့ကရှင်မြင့်အောင်မှာဒုတိယစီဒေါံဆန်းစုကြည်နဲ့ပုံတရံတူတဲ့အကြောင်းသူတူကိုဥဤစာရလမ်းဘက်ကနေတင်ဆောင်လာဒေါံဆန်းစုကြည်ကရှင်မြင့်အနီမှာတခြားနေရာကနေရောက်နှင့်ပြီးသားဒါလုံချုံရေးစီစဉ်တစ်ခုနောက်လုံချုံရေးစီစဉ်နောက်တစ်ခုကတော့ဒီရှင်မြင့်ပေါ်မှာဘယ်နိုင်ငံရေးသမားကိုမှတရားဟောပြောခွင့်မပြုအသက်ကြီးကြီးလူကြီးတယောက်ကိုမချီလာပြီးဆင်မြင့်ပေါ်ကိုလူတစုကတင်လိုက်တယ်ပေါ်ကြီးတို့ကချက်ချင်းဆင်းခိုင်းတယ်ဒါသခင်ကွာဟုတ်ကဲ့ဒါသခင်နေရဲ့ဆင်မြင့်မဟုတ်ဘူးဒေါံဆန်းစုကြည်ရဲ့ဆင်မြင့်မှာကုညီတဲ့အနေနဲ့ပြန်ဆင်းပေးပါရန်ကုန်စေယုံကြီးရှေဟောပြောပွဲမှာဖတ်ပြပြီးစုပ်ဖြဲပြစ်လိုက်မိတဲ့လူဟောင်းကြီးတယောက်ရဲ့စာရွက်အစအနာလေးတွေကိုကျွန်တော်မြင်အောင်လာမိပါတယ်ဩ26နှစ်လုံးလုံးသခင်တွေပေမာဘာလို့နေကြသလဲလို့တွေးမိတာပါရုပ်ရှင်မင်းသားကြီးဘာဘာဦးထွန်းဝေကအခမ်းအနားမူလေးလေးထွန်းဝေဟိုးရှင်မာဒေါံဆန်းစုကြည်ရောက်လာပြီလို့ကြေညာပေးပါကိုပေါ်ကြီးကဘာဘာဦးထွန်းဝေကိုလှမ်းပြောဘာဘာဦးထွန်းဝေကမင်းအမေကဒီနောက်မှာရောက်နေပြီလေကွာကျွန်တော်ဒုက္ခပါပဲလို့စိတ်ထဲကညှိလိုက်မိတယ်ပြေတိတ်အောင်ခဲနေတဲ့လူတို့ကြီးချားကနေပင်နီအင်ကြီးဝဲကျောင်းသူတယောက်ကိုဒေါံဆန်းစုကြည်အဖြစ်မျက်နှာလေးကိုပဝါကွယ်ပြီးတည်လာကြတာဒါဒေါံဆန်းစုကြည်အတွက်ကျောင်းသားဥဆောင်သူတွေဆောင်ရွက်တဲ့လုံခြုံရေးအစီအစဉ်ဒါကိုအခမ်းအနားမူဖြစ်တဲ့အခမ်းအနားဖူးဖြစ်နေဆောင်ရွက်ပေးတဲ့ဘာဘာဦးထွန်းဝေသတိမေ့သွားပုံရတယ်လေးလေးကျွန်တော်ပြောတဲ့အတိုင်းသာလုပ်ပါကြီးညာလိုက်ပါတော့အေးအေးဒေါံဆန်းစုကြည်ဖြစ်တည်ဆောင်ရာကိုလိုက်ပါခဲ့သူကျောင်းသူကစင်ပြင်းနာအရောက်ဘာဘာဦးထွန်းဝေကပြည်သူအချစ်တော်ဒေါံဆန်းစုကြည်ရောက်ပါပြီခမားလို့ကြီးညာဒေါံဆန်းစုကြည်ကထိုင်နေရကနေစင်ပြင်းပေါ်မှာထအရက်မြန်မာပြည်သူလူထုတရားလုံးရဲ့လက်ခုပ်တံများကဘာဟိတ်မတက်ကျွန်တော်တို့ကြောပေးထားရတကားပေါက်တစ်ခုစီမှာလူအုပ်ကြီးကလည်းတကားပိတ်ထားတဲ့ပြင်အုံအုံကြွက်ကြွက်နေရပြည့်ကျက်လွန်းနေတဲ့အတွက်ဖျားဘက်ကတကားပေါက်ကိုပိတ်ထားခဲ့မိတာအခုမှဖွင့်ပေးလိုက်လို့ကတော့စင်ပါကြိုးကျသွားနိုင်တဲ့လူတို့တန်ချက်ဆက်တွေတန်တစ်တာကြီးတွေဝင်းတဝင်းလုံးချိတ်ဆွဲထားပေမယ့်ဟိုးလမ်းမပေါ်ကလူတွေဘာမှမကြားရမကြားချောင်းမကြားရချောင်းလက်ခါပြကြဥိစာရလမ်းဘက်ကနေစင်မြင့်ရှိရာကိုလာနေသူတွေမရက်သေးတိုးတွဲကြိတ်ကြိတ်လူတို့ကြီးရဲ့အဟင့်အားပေးမှုကြောင့်ကျွန်တော်တို့နဲ့အတူရှင့်နေတွေလည်းမနာကြရစီကန်းရှိပါစီကန်းရှိပါစီကန်းရှိပါတံမြန်ဟဲ့ကျွေးလူလူငိန်တဲ့ချိန်ခဏကြာမှဒေါံဆန်းစုကြည်ရဲ့စကားတံထွက်ပေါ်လာတယ်ကျမဖေဖေဖွဲ့စည်းခဲ့တဲ့တက်မတော်ဟာပြည်သူထွေကိုတိုက်ခိုက်ဖို့မဟုတ်ပါဘူးလက်ခုပ်တံနေလက်ခေါက်မှုတ်တံနေထွက်လာတယ်ပြီးတော့
ကျွန်တော်တို့ကျောင်းသူကျောင်းသားတွေရဲ့မျက်လုံးအင်ဒီတွေမှာမိရများအဲ့ဒီစကားသံကိုစကြားလိုက်ရတဲ့အချိန်ကစပြီးကျွန်တော်စိတ်နှလုံးသားနှုတ်ပါးစပ်ကအဖိုးဦးအောင်ဆန်းရဲ့သမီးကိုဘယ်တော့မှကျွန်တော်နာမည်မခေါ်တော့ဘူးလို့ဆုံးဖြတ်လိုက်တယ်။ဘယ်သူကြားကြမကြားကြားကျွန်တော်ရင်ထဲကခေါ်လိုက်တဲ့တန်တအော်မီတန်ကတော့အမေတဲ့။သူဟာကျွန်တော်တို့ရဲ့အမေပါ။ကျွန်တော်တို့အားလုံးရဲ့ကျေးဇူးရှင်ကြီးအဖိုးဦးအောင်ဆန်းရဲ့သမီးကျွန်တော်တို့ရဲ့အမေစုပါကျွန်တော်အမေရဲ့အသက်အဲ့ဒီတုန်းက43နှစ်ပါအမေစုရဲ့အသက်ကအဲ့ဒီတုန်းက45နှစ်လောက်ရှိမယ်ထင်ပါတယ်အိုးလူတူစီပွဲပွဲလူတူဟောပြောပွဲကြီးပြီးမှတော့ပြည်သူလူတူရဲ့ရှင်ထဲကနေဟိကျွေးလိုက်တဲ့ဒန်တာဟိအော်တန်ကဗိုလ်ချုပ်ပေးတဲ့စစ်ပညာပြည်သူတွေကိုတတ်ဖို့မဟုတ်ဘူးတဲ့ကျွန်တော်တို့ပြည်သူတွေကိုတတ်ရလာအောင်ကျွန်တော်တို့ပြည်သူတွေကဗာလက်နက်တွေနဲ့များဖောက်ခွဲကံမီလို့လဲဗျာတောကြောင်ဆိုရင်တချို့ကတောတွေကတောတွင်အဖွဲ့အစည်းကိုခေါ်တယ်လို့ထင်မှတ်သွားကြတယ်ကျွန်တော်အသက်အရွယ်ကျွန်တော်တွေ့ကြုံရပြောရရင်တိုင်းပြည်မငြိမ်သက်တဲ့အချိန်မှာပို့ပြီးမငြိမ်မသက်ဖြစ်အောင်တိုက်ခန့်အဖွဲ့အစည်းချင်းချင်းပို့မှုအထင်လွဲအောင်ဆောင်ရွက်သူတွေကိုတောကြောင်လို့ခေါ်လိုက်ချင်တာပါပဲရက်ွက်တဲကလမ်းဘေးရိုးစင်ကတောက်ရီအိုးတဲကိုစိတ်ခတ်တဲ့လူရှိတယ်အဲ့ဒီလူကထမိန်ကြီးပတ်ထားတယ်ဘာမှမေးလို့မရဘူးဘယ်သူခတ်ခိုင်းတာလဲဘူကြီးခိုင်းတာမင်းဘယ်ကလာတာလဲထောင်တဲကမင်းကိုခိုင်းတဲ့ဘူကြီးနာမည်ပြောမဖြေနောက်တစ်ယောက်ကထမိန်မင်းဘယ်ကလာတယ်လဲထောင်တဲကရိုးတဲကိုစိတ်ခတ်ဖို့ဘသူခိုင်းတယ်လဲဘူကြီးခိုင်းတာဘူကြီးနာမည်ပြောမဖြေစိတ်မရှိတဲ့လူကလက်ပါသွားနိုင်တဲ့အခြေအနေရက်ွက်လုံးကြုံရေးကိုထိမ့်သိမ့်ပြီးနိုင်တဲ့တန်ခါရောတပားဆိုရင်အဲ့ဒီထမိန်ပတ်ထားတဲ့သူကိုမင်းရင်နရင်တောင်အုံလိုက်မိပါသေးတယ်။စိတ်မိထားတဲ့ထင်တယ်စကားနှခွန်းသုံးခွန်းလောက်ကိုပဲထပ်တလဲလဲပြောနေတယ်။အဲ့ဒါဘာကပယူဂျီတွေသုံးတဲ့စင်းမျိုးပေါ့ဗုဒ္ဓ။ကျွန်တော်ကကိုယူဂျီဆိုပြီးဂုံယူချင်းနေတဲ့အချိန်အဲ့ဒီလိုစကားမျိုးပြောတဲ့အကြရောကိုတောင်တဝက်ကျူးလွန်နေသလိုလိုဘိုးကြီးခိုင်းတာဆိုတဲ့အတွက်စစ်တပ်ကပဲလှုပ်တလို့လို့အဲ့ဒါဘာကပတွေသုံးတဲ့ဆေးမျိုးဆိုတော့ဘာကပကပဲခိုင်းတလို့လို့ဒါကိုဘယ်သူလှုပ်လို့နိုင်ငံရေးစကားနဲ့ပြောရရင်ဒါတံပြန်တော်လန်ကြီးလို့ခေါ်တယ်တဲ့ဘာတော်လန်ကြီးပဲဖြစ်ဖြစ်ပြည်သူလူထုကိုတင်အောင်လှုပ်တာကတော့တိရစ္ဆာန်အုံနောက်နဲ့လှုပ်တဲ့တော်လန်ကြီးပဲဖြစ်လိမ့်မယ်ဒါတော့ဒါကျွန်တော်ရက်ွက်တစ်ခုထဲမှာဖြစ်တဲ့ကိစ္စတခြားရက်ွက်တွေမှာအဲ့လိုမျိုးတွေကြုံမေမယစင်မယစိတ်မထိန်နိုင်ကြအဲ့ဒီခါတက်မိဖြတ်မိအဲ့ဒီခါအဲ့ဒါတောကြောင်ကြိုက်တဲ့အခြေအနေဖြစ်သွားပါလိမ့်ရောတောကြောင်ကသူကြိုက်တဲ့အခြေအနေမျိုးတွေကိုတွေ့ပြီဆိုတာနဲ့လက်ခမောက်ခတ်တော့မှာပဲပေါ့ရက်ွက်ထဲမိတဲ့စိတ်ခတ်တယ်ဆိုတော့ထမိန်ဝစ်ထားတဲ့စေးမိနေပုံရတဲ့အသက်35နှစ်လောက်ရှိတဲ့လူကိုကျွန်တော်ရက်ွက်ထဲကလူကြီးလူငယ်ရဟန်းတန်ဃာတွေကဘာမှမလုပ်လိုက်ကြပါဘူးတခြားမျိုးနယ်ကလာခေါ်သွားတာကိုထည့်ပေးလိုက်ပါတဲ့အဲ့ဒါကိုရက်ွက်ထဲမှာကိုယ်တိုင်ကြုံရတဲ့ကိစ္စတောကြောင်ရုပ်မာတဲ့ကိစ္စနောက်တချို့နေရာဒေသတွေမှာကိုထောင်တွေဖောက်ကြတယ်ဆိုလားကြားတယ်ဒါမဲ့ကိုရက်ွက်နာမှာမဟုတ်တော့ဘယ်သူဖောက်တယ်မသိဘူးပြည်သူလူထုရဲ့ဖောက်တရားရောင်းသတင်းထွက်တာပေါ့ဒါသူများရက်ဒေသကကိစ္စကိုရက်ဒေသကကိစ္စကြတော့ကျွန်တော်တိတိကျကျပြောနိုင်ရမယ်လीနော်ရက်ွက်နာမှာဆန်ကိုထောင်တွေရှိတယ်ညနေ၄နာရီခွဲလောက်အဲ့ဒီဆန်ကိုထောင်ကဆန်တွေကိုစစ်ကားတစ်စီးကလာတဲတာတွေ့တယ်ကျွန်တော်ရဲ့ရက်ွက်ထဲကကိုစိုးသိန်းရဲ့တန်းအောင်ရဲ့အဲ့ဒီစိတ်ကားရှိတဲ့စီကိုသွားတယ်လက်ထဲမှာတရှိကိုစီပါတယ်ဘိုးနဲ့တွေ့ကျင်တယ်ဘာကိစ္စလဲတဆူတက်ချက်ကြီးရဲ့အမေကိုစိုးသိန်းကခင်ဗျားအောင်မပြောချင်ဘူးဘိုးနဲ့ပဲပြောချင်တယ်ဟိုမှာဘာများလဲဗျကျွန်တော်တို့ဆန်လိုချင်လို့နှစ်ရီသုံးရီလောက်ပေးပါကျွန်တော်တို့အတွက်မဟုတ်ဘူးရက်ွက်ထဲမှာတချို့ငန့်နေပြီရက်ွက်အတွက်တောင်းတာပါဘိုးကဘယ်ဆန်ကိုတောင်းတာလဲကိုစိုးသိန်းကခင်ဗျားတို့ကားပေါ်ကဆန်ဒါကျုပ်တို့တက်အတွက်ပါကျွန်တော်ကတက်အတွက်တောင်တယ်လို့ရရင်ရက်ွက်အတွက်လည်းတယ်လို့ရခြင်းနဲ့ဘယ်လိုလုပ်ရမလဲကိုရောင်မူကိုပြောပေါ့ကိုရောင်မူခွင့်ပြုဖို့ဘိုးကြီးပြောပေးကိုရောင်မူရောက်လာပြောကြဆိုကြနောက်ဆုံးသဘောတူညီချက်ရငါကတော့ကိုရောင်တကဖွင့်မပေးခြင်းဘူးမင်းတို့ဘာသာမနဲ့ပြန်လာဖွင့်ငါရှောင်းနေမယ်ခင်ဗျားကစစ်တက်ကလာယူလာကြတော့ခွင့်ပြုတယ်တော့ဖွင့်ပေးတယ်ကျွန်တော်တို့ကြတော့တော့ဖွင့်မပေးဘူးကိုဘာသာဖွင့်ရမယ်ဆိုတော့ကျွန်တော်တို့မှာတနက်မပါလို့လားတနက်မပါမင်းနဲ့ဒါတော့ပါပါတယ်ဗျနားလဲပေးပါညီလေးရာကောင်းပြီလေ
ตะโกดะญะเอาတော့ကျွန်တော်တို့မလုပ်ဘူးရှာခွက်ကလူကြီးတွေကိုပြောပြလိုက်မယ်သူတို့လာယူခြင်းလာယူကြလိုက်မယ်ကျွန်တော်တို့ကတော့ကိုရာမူတကားဖွင့်မပေးဘဲနဲ့မယူဘူးညာဘက်ရှာခွက်ကတန်ကားတော်တွေနဲ့လူကြီးတွေကိုပြောပြမနေ့6နာရီစီကံတကြဆန်သွားယူကြဖို့သဘောတူရှာခွက်တဲကင်းစားမှသေးတယ်ရှာခွက်တိုင်းကိုရက်ွက်ကိုဝကတ်တွေကကိုရက်ရွာကိုစောင့်ရှောက်စိုးရရန်နေရာရက်သွားပြီဆိုတော့ တမရတပြတန်ကြလိုက်ဓာရီထုတ်တီဆွဲတင်ပြလိုက်လက်ကြကင်းဆောင်ကြကျွန်တော်နဲ့တန်းအောင်နေကတော့အလဲကြကြမကြကြညာတိုင်းဓာတက်လက်စီနဲ့စောင့်နေကြမနေ့၄နာရီအိတ်၈နာရီနိုးအလိုရက်ွက်ထဲမှာဆန်ကိုတောင်ကဆန်နေတွေမကဆက်ပြားစီပြားရီတမဝရမကိုတောင်တွေကအတုံးဆောင်တွေပါမကျန်အကုန်တဲယူပုတ်ဆောင်နေကြပါပြီကောတန်အန်တော်ဟူငေးတီငေးဆန်ကိုတောင်ကိုဘယ်သူဖွင့်လိုက်တလဲတောင်မေးချိန်မရဘူးတန်းအောင် ဘဲသူတွေဖွဲ့ဖွဲ့ချင်းပလိုက်တာလေမသိဘူးငါတို့ရက်ွက်ထဲကတန်းစီမလို့ပဲရှိသေးတယ်ကိုရောင်ကပွင့်နေပြီတဲ့အဲ့ဒါနဲ့တန်းစီသားတွေစီကန်းတွေလှဲ့ကြတွေလုံနေတော့ပဲအကုန်ဥရလူစနစ်နဲ့တဲကုန်ချရတာပဲလာမိဘကိုတခါမှဆန်ပိုးပေးဘူးတော့မဟုတ်ဘူးမင်းနဲ့ငါတိတ်စီလောက်ထမ်းပြီးမိဘကျေးဇူးဆက်လိုက်ကြရအောင်တန်းအောင်ကရေစရာဖြစ်ပြော့ပြပြီးကျွန်တော်ကိုကိုရောင်နဲ့ရှိရကိုခေါ
ตีเลเวนกาจิโกรองดะซะจีผ่องนี่จาบายอล่ะเบลูริกูจีเนี่ยจนเนี่ยตั้นอ๋องแซนเอซีแท่ลาแกจาเลยเมยนอปิดแต่คันรอมเมอเพชีจูสกากูรองน้ามากูลงจองยิเสร็จได้สิเดเปเปยบ้ามันผิดบ่าวุโลเปาะป่ะล่ะไม่ยงตะโลโลเนี่ยนาวตะกุนแท่เปาะลายติเดดีมะเนี่ยกูรองนี่โอเปดูซะผ่าวดาเลยรอไม่ดีวุมะเนี่ยเนี่ยนี่กาแซนกูรองงาแซนรีกูรอสิดแต่กาลาเตดว่าล่ะอเมกา เสด็จได้ก็ตัวเด็ดเลยปีตัวเรื่องเด็ดเจ้ามาเป็นสูบขึ้นอยู่เลยนะนี่มาบ่ไม่ต้องได้เจ้ากลีก้าจ่ายอะไรดูเจ้าเงินเสียเลยน้าตัดที่ทำบิดาตะกุก้าแซงกูรองดีตายดีบาช่วยอยู่จาระบ้ามาไม่เพี้ยจ้าไปแม่บ้าแกไปก้าแค่กูรองไปตัวพามือเรือตัวเรือก็รอก้าเงินสูบลาไปตัดเงินจ้าไปเลยบ้าไปเพี้ยเพี้ยถ้าตัวจังใจเด็ดเช่นนี้บ่ต้องมีเหล่านี้แค่ไหน ตัวจังอาจจะเป็นแฟนที่ดีพิเศษมาแฟนที่ดีพิเศษตัวมีเหล่าเอาเนาะตัวจังอาเราเพลิดเพลินไปทำให้แม่เพลิดเพลินเราแล้วตัวมีเหล่าวิโสยินตัวตัวจังและขมาวแค่ตัวมาเป้บอกเลยยังงานไม่ไหนเลยเชียงกงยะอาจจะมาเรียนงานนี้หลายส่วนแต่เงี้ยจีเนจโนเนี่ยไม่ไหนเนี่ยเพียงสองจ้ะยูจีเซชิสุรากาเลยลูกเอี่ยเราวงจีเดมาส่วนแต่แม่สาวยันนิรากุตัวบี เมื่อไหร่เนี่ยนี่ไลน์โน้ไว้กูจะเล่าด้วยจ้ะตัวนี้จ้ะตัวสี่จ้ะข้าวเองก็มีเส้นนู้นเนี่ยเสร็จแล้วแต่เอางาตู้แจกตัวก็ปากกาตาเรนเนี่ยเสร็จแล้วจะน้องก็เมื่อไหร่นี่ไลน์โน้ไว้กูจะเล่าด้วยจ้ะตัวนี้จ้ะตัวสี่จ้ะข้าวเองก็มีเส้นนู้นเนี่ยเสร็จแล้วอยู่บีบูบ้างสามเอ๊ะข้าวเองเนี่ยเสร็จตัวนี้นายบีมาเมื่อไหร่นู้นเนี่ยเสร็จแล้วอย่าเลยตบบ่เชียงกงแจกตัวจิ้มนายเนี่ยมีเสียงมาข้าวเองก็จะน่
Lamu de Conacon, Genob Yomi Badi, Jobi Masego, Tambi, Loingo Bio Avare. Genone, Longer Nitiga, Yan Pietare, Yakwetega, Gangri, Joswa, Tonli, Yetu, Tuang, Anna Urugu, Simin Bogani, Dwilayare, O. Nane Yan Pietare, Gangni, Dang, Azagago, Lana Tangni, Tabala, Lu, Dwibi, Pio Dare, Daneve, Kaunego, Aditiku, Winabi, Alone at the sign as a Gatakungu, Aba Ayenta, then Nep Jolai Barore. Goloni, Soya, let her don't up, Soya go, Dolan Jarome, so ye. Galaneva, my yabi, da, the detire my case abbe, era don't goo, Dolan Gala Dima, Galaneva male, Mayabane, Dione Galale, Mayabane, Bamane Diole, Mayabane. Sieda Bidu Wago, Lumia, Alma, Swan Sound Rine, Puezigo, where Boyandu Pinet, Dolan Jamaba, Taja. Gala, Lumunet, Pama, Lumunet, Yakwetema, Yampita, Dui, Golugo, Tame Jabu, Luvare, Saga, a go, Pure like Bame. D. Chema Horonga, Yampita, Tanga, Jinri, Shini, Dow, Yampita, Yabi, a do let Drabi, Dabo, Winjaya, Alu, Tanga, Jin, Alongo, Pego, Injano, Nigo, Chobare, Lako, then, New Trouble, Gunaga, Yampita, Jare, Sure, Yakwetega, Gauni, Jano, Lando, Sajarelli, Jano, Pelau, Dolai, the Leno. Nya then to net a charge and on a memorable gene account of Ganga Lui.
Jan a yeduri along yakwetama, long to eat our knee, gozy ujare, a nine leja. Tuzanaga, mia then tone two ain, chiga, gang yet goza. Gintra sound jara, the root of Mary, Gava, Janoro, where some baby may be, Dodgy Rego, a neb young we canyare. Logama, beduri, badre, bellu, that son so. Nizay nine eduri, let she that jara, eh, zura. Mia then tone two ain, chiga, ganga, that deep yanni, the lubabe. At then nesen and nesejo winging, yedu chinchin, and Mary got so in jada, eh. Sino, mele, de lumiova so in ababia. Doing alle, nine, we ain't a gang mellow, some piamide. Tabi mebia, genosega, John Zayla, the King Zayla, the Bon Zayla, the Mia Zayla. Madiro babu. For what do they? Yet Joe, you are Jogo, and yammy the louts, how you need a man tiba yet. Ain't never win be pure, ain't nice, when? Genomam shibu. Kumpa dam shidaba. Nina do jirigaro, kidison it ima. Nina am nigger jarababe, nida am nigger jarababe. Pare, to do don't as a ga. Neither a genus yajibe, so bala. Genone genolo gamurigada, manida matinde, and yen and a ban long gejarada, hoong and erunga, the nebbidan kazada la with the board hage jarali. The mamma jaw penny bamla, jaw jaw neko, lochina, yang, loke jaraba. Jaw dined on, now so jazz a danso in, the minesura. Then gee denny de quit, was a drillube, chow tweet, yet denny be yome, the minesura, the cardian ma tween as ye get charagala. Pedure balu, bellout, twinever, ye ye, twinever, ye ye, is a what may be. Eugene on soundy, daddure, shinny dale, and oziaro, ho babuli. Now the wine goes and let Jessabamashi, Jesu de Marashin, Matu Tapa.